တကြတော့စီစီကားကားနေပေါ့နော်ပြောစရာလည်းကောင်းတယ်ဘဲသွားသွားဘဲလာလွတ်လွတ်လပ်သွားလို့ရပေါ့နော်ဒီနေ့ကတော့အိမ်နဲ့အိမ်မြေကိုမထွက်အောင်ရေနဲ့အခုတစ်ချိန်ဒီလည်းမဆိုးရသေးဘူးပေါ့နော်ကတော့အကြောင်းတငယ်ချင်းတွေပါပြီးစုပြီးမုံလုံးတွေပါပြီးပေါ့နော်စုပြီးဘုရားကျောင်းတွေပါပြီးသွားပို့ရတာရှိရဲ့ဒီနေ့ကျတော့တငယ်ချင်းတွေစုဖို့မပြောနဲ့ကိုယ့်အိမ်မှာကိုယ့်အပြင်တောင်မထွက်ရတော့လေဘဲမှလည်းမသွားတငယ်ချင်းတွေလည်းမစုံသေးဘူးပေါ့စတုဒိတာကြီးလည်းမလုပ်ဖြစ်တော့ဘူးပေါ့မနစ်ကလည်းဘာမှလည်းကောင်းမှုကုသိုလ်လည်းမလုပ်ရဘူးပေါ့လူစုလူဝေးမလုပ်ရဘူးဆိုတော့ကိုယ့်အိမ်မှာပဲကိုနေဖြစ်တာပဲများရပေါ့မနစ်ကတကြံတော့ဆိုရင်ဒါစတုဒိတာကြီးရှင်းမွေးတယ်လူစင်းလည်းပေါ်တယ်လူစင်းလည်းပေါ်တယ်မုံလုံးကြီးပေါ်ကြည့်တယ်မလုံးရောကြည့်ရမောင်ငါကြည့်ရဲအခုတည်းဒီဟိုဟာခေါကြီးဖြစ်ကောင်းဆောင်ပြီးရဲခကြီးမတော်ပဲကျွန်တော်အများကြီးလုပ်တယ်အခုဒီနေ့တကြံကကြတော့ကျွန်တော်တို့လူတော်ဆိုတော့အခုကမ္ဘာကံယောဂကိုဗစ် -19 ကိုဗစ် -19 ယောဂကုသပြန်သွားလို့မရောနိုင်ငံတော်ဆိုရနေပြီးတော့ကျွန်တော်တို့အိမ်ထဲအိမ်ကြီးမတော်ဘူးကျွန်တော်တို့ပြန်ကြလာပါတော့ကျွန်တော်တို့အဲ့ဒီကြံကြတော့ကျွန်တော်တို့ဘူးကအိမ်ကြီးအိမ်ထဲအိမ်ကြီးတော့ကြောက်ပါဘူးဒီနေ့ရတာကလေးတွေလည်းအိမ်ထဲမှာပဲဒီကြားကြတယ်ဆိုလို့ရှိရင်သမလို့ရွာဆိုအရန်စီရပေါ့အဲရန်ကောပြန်လာတဲ့သူတွေရန်နည်းရဝေးရလူတွေပေါ့နော်လာပြီးတော့လေကြတယ်နောက်ကျအရန်လည်းစီတယ်ပေါ့ဒါပေမဲ့အခုကျတော့ဒီယောဂါကြီးဖြစ်လာတဲ့ကျတော့ရန်နည်းရဝေးရသူတွေပေါ့ဘဲမှလည်းမသွားမလာကြတော့ဘူးပြီးတော့ဒီနှစ်စက်ပြည့်နေဆိုတာလည်းမလုံနိုင်တော့ဘူးပေါ့နော်ဒီယောဂါကြီးကြောင့်အားလုံးကလည်းကိုယ့်အိမ်မှာကိုယ်ပဲနေကြတယ်။နောက်ကြလည်းဘဲမှလည်းမသွားမလာနဲ့ဆိုတော့ဒီပျော်ဝဲကြီးကလည်းမဖြစ်မလုံနိုင်တော့ဘောနော်။ဒီလူစုလူဝေးကလည်းမလုံအောင်ဆိုတော့ကြောက်ပါတော့။မကူနေပေါ့အဓိကတော့ကိုယ့်မကူနေအပြင်နေပါလေသွားမယ်ဆိုရင် mask 4ပါလေတက်သွားအပြင်ကနေဟိုပြန်လာမယ်ဆိုရင် less 6ပေါ့နော်အဓိကတော့အဲ့ဒါပါပဲ